အလုံးမဲမင်္ဂလာပါခင်ဗျာဒေတင်ဆပ်ပေးခြင်းတဲ့ဇလန်လေးကကြောက်တိုက်တဲ့ရောက်ဖ်ဆိုတဲ့ဇကားလေးပဲဖြစ်ပါတယ်ဇလန်ဆအင်းကြော်သောကကပိုက်လိုက်တာပေါ်တင်ကြီးဆိုတော့လုံကြိုးရည်တွေကလည်းစိုက်ထားပြီးအင်းကြော်သောနောက်လိုက်တာငနေပြေးမလို့တော့ခံတီးတာငနေကနံပါတ်တုတ်တွေနဲ့ဝိုင်းရိုက်တော့မခံနိုင်လို့အဖန်းခါလိုက်ရတယ်တော်လိုက်တဲ့လုံကြိုးရည်တွေ တခါဒီဘက်မှာကြိဖတ်အကိုစီဖတ်ကလည်းနေကင်းကြောင်းတောင်းဝင့်ခိုးတာဘာမှအဖိုးတန်တာမရှိတော့ဒါအိုးတွေမာမယ်လို့တာအကုံတိုက်မိပြီးစင်ကြီးလှန်လို့သွားတော့တကိုးဆိုပြီးလိုက်တာပုံးနေတော့လွတ်ပြီးဆိုပြီးပြထွားတော့ကလာတဲ့လူကိုမမြင်တော့အထုခံရရောတကိုးဖြစ်ပြီးလှင်ချအရာအချုပ်ကားနဲ့ရောက်တော့လေတယောက်တည်းရှိတယ်လို့တတ်နေပြအောင်နင်းနေတယ်ပြီးတော့ကပိုက်လိုက်ကိုသူများဖြစ်စီမတရားယူလို့ဆိုပြီးတကိုးကပြပြန်လုပ်နေတော့ထထူတာခံရရော အဲ့ဒါနဲ့ငနေတွေလည်းထောင်းချသွားပြီးပေါင်းတင်နေရတယ်အမှားဖားကြောက်ဆိုတဲ့ငနေကိုနှစ်ကြီးသမားတွေကဖားနဲ့ချောက်တော့လှန်ပြီးရံတွေဖြစ်ကုန်တော့အတလွတ်ကန်နေရတာနဲ့ဟင်းကြော်စောဝင်တီးထုပ်လိုက်ပြီးဘော်ဒါတွေဖြစ်သွားကြတယ် အဲ့လိုနဲ့ဟင်းကြေ ल ल ာ်စောတော့လှွက်လာပြီလန်စည်မရှိတော့တဏီကုံပတ်တာရှောင်းရင်ရှိတဲ့900လေးနဲ့ဖရဲသီးဝယ်စားတာဥမိုင်းစကားပြပြနဲ့အဂျီမြေပြီးကားပေါ်လိုက်သွားတာစီဖတ်ပြန်လာမှတွေ့တော့ပဆက်အေးလဲဆိုတော့ဖရဲသီးလှွင့်ပြပြီးယူမန်ယူဘူးလုံနေကြတာနောက်မှမထူးဆိုပြီးယူချလာပြီသူ့ဘော်ဓာအင်းလိုက်ရှာတာ ကိုရတဲ့ရဲမိတော့ရုပ်တွေကဆက်ဖြဲပြဲဆိုတော့ကတီးနဲ့ထိုးမယ်ဆိုတာကြီးပဲအဲချိန်ဦးမိုင်းဆိုကိုကျေကောင်းတို့ကအကျွေးမပေးလို့ဆိုပြီးထိုးရိုက်နေတာတောင်းမှန်လည်းမရဘူးအဲ့ဒါထွေးရမလားထွေးတော့ကျေကောင်းကိုပါတီတာငနေကလည်းနားပြန်တီးလိုက်တာပုံငနေပဲအဲချိန်ဟင်းကျော်ဆိုတို့တွားလဲနေတာနဲ့တန်းတူတော့နိုင်ချင်းလို့ဆိုပြီးကျေကောင်းတို့ကိုတီးထုတ်ပစ်လိုက်တာကျောက်ပါပြီဆိုတာကြီးပဲအဲ့ဒါနဲ့အကျွေးပေးရမယ်ပတ်စံပြီပေါ့ရတဲ့ပတ်စံနဲ့အကျွေးငါးတောင်းကိုအဖိုးနဲ့စော်လေးကိုရိုက်ခါတယောက်၂တောင်းနှုတ်ပြီး၁တောင်းပဲပေးပြီးပြန်ထွက်လိုက်တယ် အတော်မှငနေတို့ရှာနေတဲ့သူတို့တငယ်ချင်းတိမ့်ဆိုင်နဲ့တိုးပြီးဘွားနေသွားပြီးစကားအဆက်မိရင်အဖိုးကြီးကြံခဲ့တဲ့အိတ်ပါပြန်ပေးပြီး OK သွားကြတယ်။လောလောဆယ်နှကောင်းနဲ့အလုံးမရှိလို့လိုက်ရှာနေတာဘလုံးမှမရတော့ဘူနေတော့တော်သေးတယ်အမောပြေလေးပြီးပြန်လာလို့ဟင်းကြော်စော်လဲညလုံးနဲ့တကုံတီးထုံပေးလိုက်တာဘေးကတော့တားอยွာတယ်။အမှမင်းကြီးတွေကိုစိတ်ဝင်စားတာကစီဖန်သူကသူညမလေးပဲပြန်တွေ့ချင်တာဆိုပြီးပျောက်သွားတဲ့သူညမလေးအချောင်းပျောက်ပြားတယ် နောက်နေ့ထွေးများတို့အလုကပြန်လာတာဖာဂျီတို့ကချစ်တဲ့တော့အိုင်လန်ဗျူရီဥပရေမဲ့တွေလောက်ပြန်ရောမကြိုက်ပါဘူးဆိုလို့လဲဇို တော်ဒီကလူကဲပြန်ဖွဲ့ကငေကျော်ဇော်တို့နဲ့တို့လိုငွေကဲရပြန်တာပဲအတကုံထုထောင်းပြီးသူလဲလက်ထိပ်ဆိုတော့ပတ်တီစီပနေရင်နှလုံးသားပါစီပဆိုပြီးချစ်တနောအိုင်လတ်ဖြစ်လို့လေတာငနေကြတော့တာအိုကေပြီးအင်းရှင်းပါတယ်အတကုံပူးနေတာမီချောလာရှုံးလို့ဆွဲခြင်းတော့မယူဘူးပြေရောအမပိုးနကောင်ပါပြန်လာပြီးအလို့ရပြီဆိုတာနဲ့ပယံငွေတီးကြရောအဲ့ဒါနဲ့ဟန်ရေးပြနေတော့ဒီဘက်မှာဥသိမင်းတို့ကဘိမှုပ်တွေအယောင်ဝက်လုံးနေကြတာအဲ့ဒါအချောင်စည်းလိုက်တော့လာရောက်တဲ့အဖိုးကြီးလဲမရောက်ဘူးမရောက်တော့ ဘောသားတွေတအားထွက်ပြပြီသူတွေပဲကိုအတကုံထိုးတာငနေကကြိတ်ခံနေတော့အတင်းနာခံရတယ်အဲ့ဒါလဲအဖိုးကြီးကက ्यू မဆိုင်ဘူးပြန်ချသွားတော့နောက်ကလိုက်ခိုင်တာဘိမုတ်ရောက်တဲ့လူကလည်းစိုက်ကားတော်ငားမစီနိုင်တော့နောက်ကလူတွေလိုက်လို့တာသေရောအဲ့ဒါလူငယ်ပြန်ကကောင်းနေတွေ့တော့ဝင်ကဲတာအဖိုးကြီးကတော့အတမှတ်ပြီးလို့ပစ္စည်းတွေပဲယူချပြီးပြန်ချလာတယ်ကိုလာရေတို့ကလည်း베ရီနန်းတော်လေးလှုပ်ပြီး တော်မလားရမလားလုံနေကြပြီအဲ့ဒါနဲ့ဟင်းကြော်စော်တို့လည်းပယံမလှုပ်တော့ဘူးစော်လေးကိုအလုတ်လိုက်ပို့နေတော့ဖားကြောင်နဲ့တို့လိုငနေလဲအပြင်းပြဲရောက်ပြီးမလိမာသေးဘူးအရင်အလုတ်တွေပြန်လှုပ်နေရဆိုတာနဲ့ငနေစီမှာအမောက်တွေဖျောဖို့ညှိလိုက်တယ် အဲ့ဒါစီဖတ်တို့တွေပါတိုင်မိပြီးဒီမယ်စော်မယ်လုပ်နေတော့ဝေးစော်တဲ့နေရာမှာစီဖတ်အိတ်တွေကဓာတ်ပုံတွေးတော့မောင်နှမတွေဖြစ်နေတာနဲ့ဒီနာရင်ပတ် OK နေတာအဖိုးကြီးကလည်းသူ့ကြောက်ရတဲ့အကြောင်းကိုပြောပြပြီးဝမ်းသာစရာတွေဖြစ်ကုန်တယ်။အလိုနဲ့ငနေတွေလည်းပျက်စီးလာပြန်ရင်ဖားချောင်းအကောက်ကြံတာခင်ရပြီ။တိုင်သမားတွေဆိုတော့အေးဆေးပဲပြီးထုတ်ပြီးအပြန်ကြအအောင်နောက်လို့ကိုလာရေတို့ကိုငွေအပ်ပေးလိုက်တော့သူတို့လည်းမောင်မောင်အေးခေါ်ဆရာမလို့တော့ဘူး။အဲ့ဒါဖားချောင်းတို့ကအခဲမချီတော့ထွေးမြောက်ကိုဖမ်းပြီးတိတ်သိညီမကိုပါတီ ပေ S <S ါင်းလတ်ဆောင်ပေးခလိုက်တယ်ပြီးတော့มาအင်းကျော်စောနဲ့စကားပြောပြီးလာ၍ခိုင်းတော့အင်းကျော်စောတော့လိုက်တီးတာတော်တော်တီးပြီးဆိုတော့มาစီဖတ်ကငကားကြီးဓာတ်စာမိသွားတယ်အဲ့တော့အင်းကျော်စောပဲလတ်စာတက်ပေးလိုက်ပြီးစီဖတ်ကတော့မရတော့ဘူးစကားတွေမပြောနိုင်မောနေပါမယ်ဆိုလဲအတကုံပြောပြီးတေကာနှီးတော့အလိုက်တီကြညမပေးပြီးတေးသွားရောအဲ့တော့มาအလောင်းတိတ်ဘို့ကိုလာရေတို့ယောက်လာပြီးပြီးဆုံးတော့ပါ ಬಿ ပေးခြင်းနဲ့ message ကတော့ယောက်ဖားတွေมาစီဖတ်တော်ဆုံးဆိုတာပါပဲအားလုံးပဲကျေးဇူးတင်ပါတယ်ခညာ